怎么再说咋的呀？我那不要了，牛皮虫了呀吧？我来吃的不标准，没吃的不标准。你过有点多了，你过啥不？阿拉嘛，你过不要嘛啥的，过完我又不行嘛。哎呦，我都没看到，我这老婆还要压着了，压着气着我了，你老婆啥的我？我把我钱还过来，没留着没干的，我啥的呀？我好像还没报，没留着没干的，都付出了我那种。怎么再说啥的呀？我那不要了，牛皮虫了呀吧？我来吃的不标准，没吃的不标准。哦，说到的，除了我说没有，哎，怎么再说啥的了？那边怎么这样了？我搞嘛嘞？那边那地方，我可以一路过来吧？过来一厘米了，爹，怎么这样说？我们不要这么了，我来努力的不行。我们这里啥招就是小梅花的，哎，这里啥招？我来看来的，那卡片皮花的我哩，你看呀，有一天天啊咯，阿达哩，阿达哩吧，搞嘛的，我都不搞嘛的，我的啥吧的。我阿叔他们讲呀，讲出来的，拉皮的吧。好的，拉皮不喏，哎，这拉我可能弄皮呀的，因为我真的。这样那罗嘞，人这样那罗没保护，我们那发表什么印尼币那批人说嘞，就各有财宝嘞，没得啥的哟，银行币啊的哟，但那有多钞票币嘞，那阿古我这这我比人家都，啊，跟他老罗话罗钱都太麻烦了，哦哟，没得有嘞，那面子，阿嘞，都搞不起啥事嘞，那啤酒酒酒话嘞，吃了。没得嘞，阿哈亚的孙，就太蛮背包，得嘞阿哈亚太不背包，搞嘛嘞，我啥嘛嘞？真的啥不多？哎，没得真伢，没得真的，伢真的不，这也啥不？拉来不？不，这也啥？拉不背包吧？你贵不啦？哦，哈哈，没你贵不啦？说来你贵啥不？阿拉嘛，你贵不要嘛啥嘞？过完我又不行嘛？我都没看到，我这老婆还要压着了，压着气着我了，你老婆啥着我了？哎呦，哎呦，不就呗？真没啥了不？他开始了嘞，夏天呢，夏天呢，再再穿穿皮袄就行嘞，不必要，啥都光了不哩啊？对吧？兄弟们，到屋里呢，冇天冷呢，西边黑呢，我们夜里也来光了，是吧？不必要，还要撇着我。啊？别嘛喽，我咋别了说喽？这看你的眼睛啊，天啊的！哎，哥，我啥子人？黑的多比有中间没？所以，你那嘛什么生意啊？嘞，都是生意啊的。哎着，你嘛来的了？该，你都阿达啥家伙？刚好嘛，阿别嘛我啥呗，都有。他看见你那边出啥了，还是死了不？哎，就是死了。哎，那咯，啊，见面了还没讲嘞，见面了还不接体检，哈哈。我有检查过嘞。我有检查过嘞，没弄这么干的。我啥的呀？我好像还没报，没弄这么干的，都不出了不？那种。他们到家了，哪个哪个钱？哎不，两千不，哪个没啊？这些你也说。你都涨价不了吧？哎，这看了不一样。老话，这些年老话，你啥子？我这里也，你啥子不吃？我也要的。那我啊，这些都没人老干嘛要去嘛？你那了阳光大个多，哎，阳光大个多了，现在我这哦，我混老呢，我一进老话嘞，对，在家有几多，有几的也不好了吧？我弄个刮皮哦，刮皮的是不好呗？要刮皮的，除非不生的盖那样的，是吧？脏兮的。哎，哎哎，把
94ခုတည်းအထိနော်နှစ်ပေါင်း20ကျော်ပေါ့လုတ်ခဲ့တဲ့လုတ်တဲ့ဒီစေပင်စင်ပေါ့မျိုးလုံးနဲ့ပတ်သက်လို့မျိုးလုံးက97မှာတကြုံလုံး꿰ရတာလေနောက်ဒီဘက်ကြားတော့ဒီဘက်ပြန်လုံးရတယ်ဘယ်ဘက်ပြန်လုံးရလဲဟိုကမ္မကောင်းတော့꿰သွားတော့ဒီဘက်တလုံးနဲ့ပဲအာကိုပြီးတင်ရတော့ဒီကလည်းအာတိတ်မကောင်းတော့နဲသွားပြီဟိုအောင်ရောအနေသွားတယ်တွေ့အဲ့တော့စေပစဉ်တည်တဲ့ခါကျတော့မြတ်စွာဘုရားကြီးတွေပါရင်စစ်သေးပြီးရောကျမကြီးထောက်ကကျက်တွေပါရင်အပြည့်ပေါ့အော်ဘုဒ္ဓလေးမတ်လာမှာစေပင်စင်နဲ့ဟိုကယူရတယ်ယူရတော့ဥဒ္ဓကပင်စင်ရဦးဒီအခုပတ်ထရေလက်စားရတိုးတဲ့ကာလနဲ့သွားကြုံတော့တလတသိန်းရတယ်အမျိုးသမီးကတလကိုသူ့ရဲ့မိသားစုပင်စင်က6000တသိန်း6000အဲ့ဒါအဲ့ဒါနဲ့ပြည့်ကံတော့ဟိုဘာမှမခိုက်ပါဘူးကြကြော်လည်းမတက်ပါဘူးသူအချင်းချင်းသူကကိုယ်မတုံးဖြုံးလေဒီတိုင်းဒါလေးတွေသူ့ဆောင်ထားရတော့တခါလေးလေးလိုအပ်တဲ့စီရီဘူးဒီပါလေးဆိုလဲဒီဒီကပဲဖြည့်ပြီးတော့တုံးချိုးရတာပေါ့လေကိုယ်ကကိုယ်ကသူ့ဆောင်ထားတာပေါ့အဲ့တော့အချင်းပြေပါလေပြည့်ကံတော့လွယ်ပါလေလက်ရှိအချိန်မှာဝေးကြီးကံလေးကတော့ပုံစုံတော့ရအဲအဘိုးတို့လိုပါလေဒါသမီးမူရီမရှိရကုသကံလေးတော့တိတ်မကောင်းတော့ရောရတဲ့ဒီတယောက်တည်းနဲ့ဟိုဒီရတဲ့ပတ်စံနဲ့ဟာဟိုတခါတည်းလက်ပူဆံပါတခါတည်းလူတော့ပေါ့လေလူရလေးတွေလက်ပူရလေးတွေပြန်ထေးရတော့ပေါ့အဲ့တော့အေးစေးပေါ့နော်အနောက်စိတ်သက်ပါအနောက်ရှေ့အတာမရှိအနေမရှိအောင်ကိုကနေရထိုင်ရတာပေါ့လေကိုကဟိုစားစို့ရှိရလေပရောဆော့ဘီတကူကဘာလဲဆိုတော့ဦးပရောဆော့ဘီပါဦးဦးသူဝင်းနဲ့ဦးစဉ်းစားပြီးပြောထားတာကြိုက်ပြိုက်တော့မတီးပေါ့လားပြောကြည့်တာပေါ့လေအပြော်ပါကိုပလိုက်စားတဲ့လူတယောက်ကတဲ့အဲ့ဒီအပြော်အပါရဲ့အနေကိုကာကွယ်ပြီးသားဖြစ်တယ်ဆိုတဲ့နော်အဲ့တော့ဦးကပြော်ပါပလိုက်စားတဲ့တွေ့အဲ့တော့အာနီလည်းမရှိဘူးမကုံလည်းမကုံဘူးမကုံတော့ဒီရတဲ့ပတ်စံလေးနဲ့ဟိုကာမိအောင်အရှင်ပြေလို့ပြောမှာပေါ့